Florida ရဲက6နှစ်အရွယ်အကြောင်းသူလေးကိုလက်ပြန်ကျိုးတုပ်၍ဖမ်းဆီးဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ online ပေါ်မှာရဲရာရှိတဦးရဲ့ကိုခန္ဓာမှာတပ်ဆင်ထားတဲ့ဗီဒီယိုကင်မရာကအမှတ်တမ်းတင်ရိုက်ကူးထားတဲ့ဗီဒီယိုတစ်တခုထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီဗီဒီယိုထဲမှာအကြောင်းမတတ်ချင်တဲ့6နှစ်သမီးလေးအကြောင်းသူလေးကို Florida ရဲတဦးကဖမ်းဆီးခေါ်ဆောင်လာစဉ်မှာကလေးမလေးကအော်ဟစ်ငိုယိုပြီးအကြောင်းသူခေါ်မသွားပါရန်တောင်းပန်ပြောကြားထားတာကိုတွေ့ရပါတယ်။ကလေးမလေးရဲ့အမိကကိုင်ရာရူလီဖြစ်ပြီးရဲရာရှိကသူမကိုပလတ်စတစ်ဆေးကျိုးနဲ့လက်ပြန်ကျိုးတုပ်ခါရဲကားစီသို့ခေါ်ဆောင်သွားခဲ့ပါတယ်။သူမကအော်လန်ရိုရှိသူမတက်ရောက်နေတဲ့အကြောင်းမှာကျောင်းဝင်တန်းများကိုကန်ကြောက်ထိုးချိန်ဝန်းနိုင်ကျပြီးနောက်စိတ်ကောက်နေခြင်းဖြစ်ပါတယ်။ကျောင်းသူရဲရာရှိရောက်လာချိန်မှာသူမကငြိမ့်နေပြီဖြစ်ပြီးစာသင်ကုန်မှထိုင်ကဆရာဖတ်ပြတာကိုနားထောင်လျက်ရှိပါတယ်။သူမအနာသူချိကပ်ရောက်ရှိလာတဲ့ရဲရာရှိလက်ထဲမှာကိုင်းလာတဲ့ပလတ်စတစ်စကြိုးကိုမြင်လိုက်တဲ့အခါမှာသူမကဘာလို့ဖို့လဲလို့ရဲရာရှိဒင်းနဲ့တာနန်ကိုမေးမြန်းခဲ့ရာရဲရာရှိကအဲ့ဒါမင်းအတွက်ဘောလို့ပြန်လည်ဖြေကြခဲ့ပါတယ်ဒုတိယရဲရာရှိတဦးကသူမရဲ့လက်ကိုပလတ်စတစ်စကြိုးဖြင့်နောက်ပြန်ချနောက်ခဲ့တဲ့အခါသူမကကဲကြပါဦးကဲကြပါဦးလို့အော်ဟစ်အကူအညီတောင်းခံတာမျိုးယူခဲ့ပါတယ်သူမကိုရဲကားစီတို့ခေါ်ဆောင်သွားတဲ့အခါသူမကရဲကားရဲကိုမဝင်ချင်ဘူးလို့ပြောကြခဲ့ပါရဲ့ဒုတိယရဲရာရှိကမင်းကားရဲဝင်ရမယ်လို့ပြောဆိုတဲ့အခါသူမကငိုရှိုက်ပြီးသမီးကိုနောက်ထပ်အခွင့်အရေးတစ်ခုပေးပါလို့တောင်းပန်ပြောကြခဲ့ပါရဲ့ရဲရာရှိတာနာကနောက်ပိုင်းမှာအကြမ်းဖက်ဖမ်းဆီးမှုနဲ့ရဲတပ်ဖွဲ့ကထုတ်ပယ်ခြင်းခံခဲ့ရပါတယ်ပထမဆုံးကျောင်းသူလေးရဲ့မိသားစုကပြီးခဲ့တဲ့တနင်္လာနေ့မှာပြီးခဲ့တဲ့နှစ်စက်တင်ဘာလကဖြစ်ပြခဲ့တဲ့ဗီဒီယိုမှတ်တမ်းကိုအများပြည်သူကြည့်ရှုနိုင်ရန်ထောက်လှမ်းတင်ပြခဲ့ပါတယ်It was really and truly an injustice on her. Turner also arrested an unidentified student in the incident and sent both children to a juvenile detention center. The criminal process and investigation of the case was closed to the public. The office would not prosecute this case. The criminal case was closed to the public. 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 The criminal case was closed to the public.ကိုသူ့အနေနဲ့ရဲလုံးသက်တလျှောက်လူပေါင်း 6,000 ကျော်ဖမ်းဆီးခဲ့ပြီဖြစ်ကြောင်းစတိုးဆိုင်မှာဖြစ်စည်းခိုးတဲ့ခုနှစ်နှစ်သားတဦးတော်ပါရှိခဲ့ကြောင်းပြောကြားခဲ့ပါတယ်။ကျောင်းဝန်တန်းများကကိုင်ရာက6နှစ်သမီးဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါဆိုသူမကစံချိန်ချိုးခဲ့တာပေါ့လို့တောင်းတာကပြန်လည်းပြောကြခဲ့တာပါ။ On Friday reminding them of the department's policy which is to have a supervisor sign off on the arrest of anyone under 12. တာနာကတနေရဲမှာပဲကိုင်ရာနဲ့တခြားကျောင်းက6နှစ်သားကျောင်းသားလေးတူကိုပါဖမ်းဆီးခဲ့တာကြောင့်အစပိုင်းမှာအသေးအဖွဲအမှုဖြင့်တရားဆွဲဆိုခဲ့ပါတယ်။အစိုးရရှင်နဲ့အမေအယာလာကပြောကြရမှာကလေးနှစ်ယောက်ကိုဆဲဆိုထားတဲ့အမှုကိုသူမအနေနဲ့ပလတ်မှာဖြစ်ကြောင်းပြီးခဲ့တဲ့နှစ်စက်တင်ဘာလကပြောဆိုကြေညာခဲ့ပါတယ်။စင်တီနယ်သတင်းနဲ့အင်တာဗျူးမှာဖော်ပြပါဗီဒီယိုကိုကိုင်ရာရဲ့အဖွားဖြစ်သူကထုတ်လွှင့်ပြသခဲ့ပြီးမိဖြစ်သူကိုင်ရာကိုဖမ်းဆီးပြီးနောက်သူမရဲ့လက်ဝဲကိုယူထားခဲ့ကြောင်းတရားခံပုံရရန်ခုံပေါ်တက်မတည့်ရခဲ့ရကြောင်းလူငယ်ထိန်းသိမ်းရေးစခန်းကလုပ်ငန်းစဉ်များကိုပြောကြားခဲ့ပါတယ်။6နှစ်အရွယ်ရွယ်ရဲ့စိတ်ဓာတ်ရတဲ့အကြောင်းကိုဆွေးနွေးဖို့လိုပါတယ်။ဒါဟာရှင့်အတွက်ကြောဝါစရာဖြစ်ရတခုဖြစ်နေလား။သူတို့ကကလေးတွေမှာလို့အဖွားဖြစ်သူကလင်းကပြောကြခဲ့ပါတယ်။သူမကရခင်ကကြောင်းမှာအိပ်ပျော်နေစဉ်ဘီလုံးစီးတဲ့အသက်ရှူချက်တဲ့ဖြစ်ရတဲ့အတွက်ပညာပေးဟောပြောခဲ့ဘူးသူဖြစ်ပါတယ်။သူမကထပ်လောင်းပြီးမြင်းဖြစ်သူကာရာကိုထို့သို့ဖြစ်ပြီးလည်းကပုဂ္ဂလိကကြောင်းသူပြောင်းရွှေ့ခဲ့ကြောင်းပြောကြခဲ့ပါတယ်။ကလေးကယခုအခါပြည်နယ်အစိုးရကိုဖမ်းဆီးနိုင်တဲ့အသက်အရွယ်ကိုအနည်းဆုံး12နှစ်သို့ပြင်ဆင်သတ်မှတ်ပေးပါရန်အသက်နာခံစားတင်ပြီးတောင်းဆိုထားပါတယ်။လက်တလုံးမှာဖလော်ရီဒါပြည်နယ်မှာဖမ်းဆီးနိုင်တဲ့တရားဝင်အသက်ကန့်သတ်ချက်မရှိပါဘူး။ဒီကာရီယာသတင်းဌာနကသတင်းကိုဦးလေးကစီလျော်ဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးကြတာပါ။နိုင်ငံတကာဗဟုသုတရာဇာသတင်းတွေကိုထပ်မံစူးစမ်းတင်ဆက်ပေးပါမယ်။ဗဟုသုတရာချင်းရဲ့ Live မြန်မာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ထားကြပါနော်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။